မလေးရှားကနေလာရောက်ရောင်းချတဲ့စာအုပ်ရေးတန်းကျော်ပါဝင်တဲ့ဘေးပတ်ဦးစာအုပ်ရောင်းပွဲတော်ကိုရန်ကုန်မြို့မင်းသမလန်ကမြန်မာအီဗန့်ပတ်မှာကျင်းပနေပါတယ်မြန်မာနိုင်ငံမှာပရမအောင်ဆုံးအကြိမ်ဖြစ်ပြုလုပ်နေတဲ့ကမ္ဘာအကြီးဆုံးအင်္ဂလိပ်စာအုပ်ရောင်းပွဲတော်လို့ပွဲစီစဉ်တဲ့သူတွေကပြောဆိုနေကြပြီးဇန်နဝါရီ18ကနေ28ရက်နေ့ထိရောင်းချပေးမှာပါစာအုပ်တွေကို50ရာခိုင်နှုန်းကနေ60ရာခိုင်နှုန်းထိအထူးလျှော့ဈေးတွေနဲ့24နာရီရောင်းချပေးသွားမှာလို့စာအုပ်ရောင်းပွဲစီမံအုပ်ချုပ်မှုအဖွဲ့ကကိုစစ်မင်းထက်ကပြောပါတယ်ဟုတ်ကဲ့စာအုပ်တွေရဲ့ပိုင်ရှင်ကတော့ကျွန်တော်တို့ဒီဘေးပတ်ဦးကပဲကျွန်တော်တို့အကောင်လုံးပေါ့နော်စာအုပ်တွေကိုလာပြီးတော့ရောင်းချတာဖြစ်တယ်မလေးရှားပေါ့နော်စာအုပ်တွေကတော့အကောင်မလေးရှားကနေလာတာပါဗျကျွန်တော်တို့တွေစာအုပ်တိုက်တယ်ပေါ့နော်အမျိုးပေါင်းတန်းနဲ့စာအုပ်ရေတန်းကျော်ပါဝင်ပါတယ်ဗျဟုတ်လားစာအုပ်အများစုရဲ့ဈေးနှုန်းတွေကိုတော့မြန်မာကျပ်ငွေ4500ကနေ9000ကျပ်သတ်မှတ်ထားပြီးတော့စာအုပ်မျိုးစားလိုက်ဈေးနှုန်းကွဲပြားသွားမှလို့လည်းသိရပါတယ်အရင်ဆိုင်မှာပေါ့ရဲ့ခါစားဒီဒီကစာအုပ်ဆိုင်ကတော်တော်များများကပြောရမယ်ဆိုလို့ရှိရင်စာအုပ်ရေးတွက်နေရတယ်ပြီးတော့ရွေးချယ်စရာကောင်းစရာလည်းတိတ်မရှိဘူးเนาะပြီးတော့စာအုပ်အရင်အဟောင်းကြီးကိုကျွန်တော်ရှင်းသိပြောမရှိတော့ဘူးနောက်ပိုင်းချက်တဲ့ဖိုင်လေးနာမည်ကြီးရဲ့ဖိုင်လောက်ကိုရှင်းတာကျေးဇူးကြတော့လေသူတို့ကလည်းဆိုင်အတွက်တနိုင်မဲဝယ်ရတဲ့အခါကျတော့ဒီဗီဒီယိုလိုမျိုးလိုမြများဆောင်းမြများကိုဒီစိတ်တော့ပုံနဲ့မရဘူးဆေးကနိုင်ငံသားဆေးထက်နည်းနည်းလေးပုံရတယ်ပေါ့သူ character တွေပဲ relation ပေါ့ဆိုတော့ဒီမှာကျတော့ 50% နဲ့ 90% ဆိုတော့အရင်ပုံပြီးတော့တက်ပါသွားတယ်ကျောင်းကျပေးနေတဲ့ဆောင်းမျိုးစားတွေကတော့ရုပ်ပြဝတ္ထုတွေကဏ္ဍဝင်ဝတ္ထုတွေနည်းပညာ engineer စာပြုတ်ရေးအချက်အပြုတ်စီးပွားရေးပညာရေးနဲ့ပတ်သက်တဲ့စာအုပ်တွေအပြင်ကလေးငယ်တွေအတွက်ပုံမြင်စာအုပ်တွေနဲ့တခြားစာအုပ်တွေများပြားလည်းပါဝင်ပါတယ်။ဘေးပတ်ဦးစာအုပ်ရောင်းပွဲတော်ကိုနိုင်ငံပေါင်း9နိုင်ငံမှာကျင်းပပြုလုပ်ခဲ့ပြီးပြီးတော့မြန်မာနိုင်ငံမှာတော့ပထမဆုံးအကြိမ်ဖြစ်လာရောက်ကျင်းပနေတာဖြစ်ပါတယ်။ကျွန်တော်သတင်းတော့ဆိုသူအောင်ပါ